စံစာခွင့်ပြုချက်ရပြီပေါ့နော်အများပြည်သူပြသလို့ရပြီပေါ့ညံ့ညံ့မှာတော့ခွင့်ပြုခဲ့တယ်ဒီလားခွင့်ပြုခဲ့တာဇလန်ကလုံးဝမဖြတ်ဘူးဖြတ်တော့ခြင်းမရှိဘူးဖြတ်တင်တဲ့လောက်ဟာလေးတွေပဲဖြတ်ပြီးတော့ခွင့်ပြုခဲ့တယ်အဲ့ဒီတော့ဒါကျေးဇူးတင်ပါတယ်အဲ့မလုံငယ်တဲ့နှစ်နှစ်ကပြောခဲ့တဲ့စကားကိုလေဒီချိန်မှာရုပ်သိမ်းသွားတယ်လို့တော့လည်းမဟုတ်ဘူးနော်ဒီလားအဲ့ဒီစောက်ဒီပါတွေဖြတ်လို့ရှိရင်တော့လေကျွန်တော်ပြောအောင်ပါပဲတကယ်တော့ဒီစောက်ဆိုတဲ့စကားလုံးကထည့်ပြီးတော့တကူတကဖြတ်เสียရအောင်လို့တော့မလိုတော့ဘူးလို့လည်းထင်တာပါပဲကျွန်တော်အဲ့ဒီဆန်ဆာကြည့်တဲ့နေ့ကလူကြီးတွေကျွန်တော်မေးခဲ့တယ်ဘလို့နေလဲဘလို့မြင်လဲကျွန်တော်အဓိကဖြစ်စေချင်တာတော်လို့ရေပန်းစားတဲ့အဖြစ်ပြက်တစ်ခုပေါ်မှာကျွန်တော်ပြီးပြီးရောလှုပ်ထားတာမဟုတ်ဘူးလှုပ်စားလိုက်တာမဟုတ်ဘူးကျွန်တော်ခိုင်ခိုင်မာမာကျွန်တော်ပြောချင်တဲ့ဟာတခုရှိတယ်ဆိုတာကိုမြင်ရတယ်ဆိုရင်ရပြီအဲ့ဒါမျိုးရတယ်ဆိုရပြီရိုက်တာဟောပြင်ဆင်တော့ဗာအားလုံးပေါင်းမယ်ဆိုလို့ရှိရင်တော့တကြံပြီးတဲ့ရလို့စပြောလို့ရတာပေါ့မနေ့ကတကြံပြီးတဲ့ရကျွန်တော်ဒီဟာကိုခေါင်းနဲ့ရောက်ပြီးတော့ pre production စလုပ်ခဲ့တာဒါကတော့ကျွန်တော်တို့ကဟိုဇာကာနဲ့ပတ်သက်လို့ complete ဖြစ်သွားပြီကျန်တာဒီပြိတ္တကိုဒီအားနဲ့ပတ်သက်လို့ကျွန်တော်တို့ဖန်ပြီးခဲ့တဲ့အပိုင်းတွေပြန်ပြီးတော့ဆက်ပြီးတင်ပြဖို့ရရှိတာပေါ့နောက်တစ်ခု maybe sequel ပေါ့နော်အော်ဖြစ်ပြောင်းနေရမှာဘယ်လိုဖြစ်မလဲဆိုတာလည်းအားလုံးအဆင်ဝင်စားနေကြတယ်ပေါ့နော်အခုဘီဒေါ်လာတော့ပြိတ္တကိုမင်းသားအစ်စ်ပါမင်းသားအစ်စ်တလက်ပါတက်ဖြစ်ပြောင်းနေကျွန်တော်နဲ့ပုံကိုရေးပြဿနာဘာမှမရှိဘူးသူပြောတဲ့အတိုင်းပေါ့နော်ဂီတဘက်ကိုအချိန်ပေးမယ်ဆိုတဲ့အတိုင်းနောက်လဲသူဂီတအလုပ်တွေဆက်ပြီးတော့ပဲအပေးမှာပါဘာမှပုံကြီးပြဿနာမရှိပါဘူးဒီပုံမှာသူမြိုက်ဖြစ်တဲ့ပုံမှာကျွန်တော်တခြားဈေးကွက်တည်းကမင်းသားတစ်လက်ကိုငှားဖို့တော့နည်းနည်းလေးအခက်အခဲရှိသွားတယ်အဲ့လောက်ပါပဲဘာလို့သူသူကိုယ်ကိုယ်လေဟိုဂရော့ဝဲပေးထားပြီးသားဟိုဒီလူနေရာမှာဒါပါလို့ချိန်ညာထားပြီးသားဖြစ်တဲ့အတွက်နောက်တစ်ယောက်သွားငါလို့ရှင်တော့တူတူကိုကိုလေးတင်တာအာငါဟိုပြောမရအောင်မရလို့ငါရိုက်တယ်ငါရိုက်ရတယ်ဆိုတော့စိတ်ကြီးရှိနေတယ်ဆိုလို့ရှင်ကြတော့သူ့အတွက်အဆင်ပြေမှာမဟုတ်အဲ့တော့အတစ်တယောက်ကိုအခွင့်အရေးပေးဖို့အချိန်ရောက်သွားတယ်လို့ပဲမှတ်လိုက်ပါတယ်ကျွန်တော်ကဘာမှမဆို think positive ပါပဲကျွန်တော်ကအကောင့်ဘက်ကပဲတွေးပါတယ်ဟောသူမရိုက်ဖြစ်လို့လည်းပဲအင်းသူမရိုက်ဖြစ်တော့လည်းဒါအတစ်တယောက်အခွင့်အရေးတစ်ခုရဖို့ဖြစ်လာတယ်ပေါ့လေအဲ့လိုပဲမှတ်လိုက်ပါတယ်ဒီပေါ်မှာဟိုဘလို့ဖြစ်မှာဘယ်ဘာဖြစ်မှာဆိုပြီးတော့အကြာကြီးထိုင်ပြီးတော့မတွေးနေပါသူလည်းတော်တော် item ကိုတော်တော်လုတ်သွားပါတယ်လုတ်သွားတာဆိုတာလေကျွန်တော်ကသူ့ကျွန်တော်သူ့လုတ်ခိုင်းခဲ့တဲ့ item ကဟိုဘယ်လိုပြောမလဲမရင်းကျင်ခံရတဲ့အချိန်မှာတော့မှပဲပထမဆုံးတစ်ယောက်သူ့ကိုစပြီးတော့မရင်းကျင်တဲ့အချိန်မှာအော်တဲ့အတန်နဲ့ဒုတိယတယောက်ဒုတိယမြောက်မှာអော်တဲ့အတန်អော်ပါကျွန်တော်မတူအောင်អော်ခိုင်းတာလေသိလားအဲ့ဒီអော်တန်ပါမတူအောင်ကျွန်တော်អော်ခိုင်းတာသူရအောင်လုပ်တယ်ယုံကြည်ပါတယ်ကျွန်တော်စတဲ့ကလည်းသူလုံးနိုင်မယ်လို့လည်းယုံကြည်ပြီးသားပါကျွန်တော်ဇီကားရဲ့မယ်လို့စဉ်းစားတဲ့ကခေါင်းထဲမှာလည်းသူ့ပဲမြင်တာအရန်မိုက်တယ်အရန်မိုက်တယ်ဆိုတာဟိုအဲ့ဒီသူအဲ့ဒီဆွဲလာလွယ်လာလှုပ်တဲ့အခန်းဆိုရင်တော်တော်လေးဟိုသူဟိုချီးကျူးတယ်ဇာတိနဲ့ထိုးတယ်ဘယ်လိုပဲဖုန်းပြက်လဲသွားတာပဲပြက်လဲပလိုက်တာပဲအောက်မှာဘာရှိလဲဘာညာလဲမကြည့်ဘူးဒီလားဖြစ်မဖြစ်ပါမလားတို့ဘာအောက်မှာဖုန်းတွေတဲတွေခါပေါင်းခဲတွေရှာပေါင်းလည်းမရှိဘူးအဲ့ဒီကွင်းမြင်တယ်မှာဖုန်းပြက်လဲဆိုလဲလိုက်တာပဲအဲ့ဒါမိုက်တယ်လေဒီလားဟိုဘာမှအသိပြီးတော့ဟိုဒီရုပ်ရှင်လှုပ်တဲ့ရုပ်ရှင်ရိုက်တဲ့အချိန်မှာ item လှုပ်ဖို့တခုပဲသူကောင်းနေမှာရှိတယ်အဲ့ဒါမိုက်တယ်ဟုတ်ကဲ့ပါအဲ့တော့လေအခုဒါစကားတကားလုံးရိုက်တဲ့အချိန်မှာပေါ့နော်ဒါကိုဒီဒီပေါ့နော်ဒါဒီဒီလုပ်တဲ့ character တွေကကြာတော့အဲ့ဒါအခုမြင်နေလို့လေးရှိမှာလေပေါ့ဒီဒီကိုကျွန်တော်သဘောကျတယ်ဗျသူ့ကိုကျွန်တော်ကတကယ်တမ်းဟိုသူ့လည်းကျွန်တော်ပြန်ပြောပြပါတယ်ဒီဒီအဲ့လို social influencer award ရထားရပါတယ်ကျွန်တော်မသိဘူးသိလားသူ social influence blog အကောင့်နဲ့ရောဘာလို့ညာအဲ့ဒါမျိုးတွေကျွန်တော်မသိဘူးကျွန်တော်ဒီဒီကိုကျွန်တော်သဘောကျခဲ့တာဒီ YouTube မှာကျွန်တော်ကြည့်ရတဲ့ဟိုဗီဒီယိုတစ်ခုမှာသူစကားပြောတာကိုကျွန်တော်သဘောကျတယ်။တကယ်စကားပြောတာကဘယ်လိုလဲဆိုတော့လေသူပြောတာကိုလူနားထောင်ကျင်လာအောင်ပြောတတ်တယ်။ဒီလားသူစကားပြောနေတာကိုသူစကားပြောတာကိုကြည့်မိစကြည့်လိုက်လို့ရှိရင်အဆုံးထိကြည့်ကျင်သွားတယ်။အဲ့ဒါမျိုးလေးသဘောကျတယ်။အဲ့ဒါကြောင့်ကျွန်တော်သူ့ကိုစပြီးကန်လန်းခဲ့တာ။နောက်တော့မှကန်လန်းပြီးတော့မှသူ social influencer award ရထားရပြီ။ကျွန်တော်နောက်မှသိတာ။သူ့ကိုအဲ့လိုမျိုး social media မှာအဲ့လိုမျိုးတွေ့နေတာပဲရှိတယ်။ကျွန်တော်သမီးတွေကတော့သူ့ fan
မိတွေကသူ့ fan ကျွန်တော်သူ့အဲ့ဒါသဘောကြတာဒီဒီကကျွန်တော်လိုချင်တဲ့ရဲလွင်ဖြစ်တယ်ပုံဝင်လင်းလင်းပဲပြောရမှာပဲဒီတကားတဲ့မဖြတ်လိုက်ရုံနဲ့လည်းပဲစန်းစားဖွဲ့ကြီးလိုပြောင်းလဲသွားပါပြီလို့ကျွန်တော်အားမမခံနိုင်ဘူးသူတို့နောက်ဖြတ်တာရှိရင်ပြောမှာပဲဆိုလိုတာကလေဒီကျွန်တော်သဘောမကျတဲ့ဟာမျိုးတွေကလေမဆောက်ဆိုတဲ့စကားဟိုမရကျင်တဲ့ကားကြရနေတယ်မရတဲ့ကားကြမရပြန်ဘူးအဲ့ဒါမျိုးတွေပေါ့နော်ဒါမျိုးတွေကြောလဲတခုရှိရပြဟိုပြောရင်လဲတက်တက်ကြီးဖွာတယ်လူစိတ်ဝင်ဆောင်ဖွာတယ်လို့ဘာလို့ညာတို့တွေလဲရှိတော့လေအဲ့လိုမျိုးတွေတော့အများကြီးမပြောချင်ပါဘူးအဲ့လိုမျိုးတစ်ခါတလေတော့လဲစိတ်ထဲမှာထူးဆန်းသလားလို့တော့ဖြစ်မိတာမျိုးလေးတော့လဲတစ်ချိန်နှစ်ချိန်တော့ရှိပါတယ်ဒါမဲ့လဲအဲ့လောက်နဲ့ပဲထားလိုက်ပါတော့ကျွန်တော်ဘက်ကတော့အမြန်ဆုံးပြသနိုင်အောင်မစူးစမ်းပါမယ်